Achoo chao gu nyan tae bhi nha yaare, nyama lapi tao ni cha lapi chitu ri dwe, a piang le tisi me akku cha chim cho, lure ya da ati cha ne, a ya da amie manu lungay ri cha yiban sa ni re, lapi zain li gu kho toa di maare. Philippi ma yao ni re sui miuri ga, Sarina ti zain gu primi aumye ni ra cha lu, kurain toa ji re ka, piang si vi rao wei ni ra dwe lu san tao ya ga ni, chai toa ke re lu san ta tan na ni cha gu pya tan la ke du, อุจิลิงอ่ะရှင်းပြပါတယ်မူလလက်ဖက်ချောင်းနာမည်ကျော်ထိုင်ဝမ်ဆိုင်ဒီမှာလိုက်ပြီးမီးစမ်းကြည့်ပေမဲ့ဆရီနာတီးကိုမမိတာကြောင့်အဲ့ဒီမှာပဲပညာသင်ခဲ့ပြီးခါနေကူလည်းဖြစ်ရန်ကုန်မှာဖွင့်လိုက်ခဲ့တယ်လို့ဆိုပါတယ်အန်တီရဲ့အမျိုးလို့ဟာတို့ရဲ့အမျိုးပြဿနာဟိုအောင်မြင်နေတဲ့စီးပွားလုပ်ငန်းဖြစ်နေပြီပေါ့ဆရီနာတီးဆိုတဲ့ဟာအဲ့ဒါနေပြီးတော့အဲ့ဒါစပြီးတော့ပြ
အရင်ဦးကမှခစ်စားတော့ဒီအဲစီပြီးတော့ဝဲကြရတယ်သူတို့ဟာကောင်းလားမကောင်းလားတော့မသိဘူးဆိုစမ်းပြီးတော့ဘိုးလည်းတောက်ကြည့်ရတာတောက်ကြည့်ခါကျတော့အာဆိုးပြီလက်ခံတယ်နောက်ဆုံးကျဆုတ်ဖြတ်ချက်ချလိုက်တယ်ဟိုက်အဖရိကန်နိုင်ငံကစနေပြီးတော့ကြားပြီးတော့အဲမှာပညာရောက်တင်လိုက်တဲ့ပြည်မှာ franchise ရတယ်အဲ့ဒါကစာရဖြစ်သွားအကောင့်တင်နဗီကနယ်ရီလန်းထဲမှာဖွင့်ထားတဲ့ Serena D ဆိုတဲ့ ID design ဟာကျောင်းဖွင့်ရဆိုကလေးတွေနဲ့ပြည်နေတတ်ပါတယ်လွမ်းပိုင်ကြောက်ချက်ကျော်ထွေပေါ့ဘီဆော့ဆာနန်းသူစားစနေစတဲ့လူငယ်ပြိုက်ဆိုတော်ရီဆိုင်ကိုလာရင်ဓပုံတွေအမှတ်တရရိုက်ချတာကိုလည်းတွေ့ရမှာပါထိုင်ဝမ်လက်ဖက်6ရဲ့တဘာဝကချက်ချင်းဖြော်ပြီးမိနစ်ပိုင်းတွင်တောက်ရတာအရသာရှိဆုံးဖြစ်တာကြောင့် Epress Machine ကအသင့်တော်ဆုံးဖြစ်ပါတယ်ဒီစနစ်ဖြော်တဲ့အခါအရသာအတိအကျထွက်တာမို့ဝဲသူလာမချက်ချင်းဖြော်ပြတဲ့အကြောင်းကိုကြည်လင်းပြောပြတာနားထောင်ကြည့်ပါဦးဒီပရက်ဆိုမရှင်နဲ့ဖြော်တဲ့ဟာကအခုချက်ချင်းဖြော်လိုက်ချက်ချင်းတောက်တဲ့အရာလားဒီအရာကအကောင်းဆုံးပဲဒီပရက်ဆိုမရှင်ဆိုတဲ့ဘောကတော့ကော်ဖီမှာကော်ဖီဖြော်တဲ့ပရက်ဆိုမရှင်ဆိုတဲ့ဟာကကြတော့ဒါကော်ဖီကိုတည်တံ့ဖြော်တာဒီမှာကြတော့ထိုင်ဝမ်ကနေပြီးတော့ဒီလိုသူမျိုးပင်ညာနဲ့ထုတ်ထားတယ်။ဒါကြောင့်ကော်ဖီဖြော်တဲ့ပုံစံမျိုးဆက်မျိုးပဲ။ဒါပေမဲ့တော့အထဲထဲမှာလည်းနည်းနည်းတပါတော့ကွာ။အဲ့လက်ဖက်ဖြော်တဲ့မျိုးဖြော်တဲ့အခါကျတော့အရသာကထိုင်ဝမ်ရဲ့လက်ဖက်ချောက်ဆိုတဲ့ဘာဝကဘယ်လိုမျိုးလဲဆိုတော့သူ့ပထမဦးဆုံးဖြော်လိုက်တဲ့အချိန်အဲ့မှာတောက်တဲ့အရသာကအကောင်းဆုံးပဲ။ဆိုင်ဖွင့်စာမှာလက်ဖက်မျိုးပေါင်း40မျိုးပါတင်ထားပေမဲ့အများကြိုက်တဲ့မျိုးစားပေါ်မူတည်ပြီးလက်ဖက်ချောက်၃မျိုးပေါ်စင်ခဲပွားထားတဲ့မျိုးစားက30လောက်ပဲရှိပါတော့တယ်ကျန်တကာတည့်ရတီစပစ်တီရှာဆောင်ဂျယ်လီနဲ့ခရမစ်စတဲ့ရတာတွေရနိုင်ပြီးတစ်ခွက်ကို2000ကနေ2500ရှိပါတယ်ကလေးတွေအတွက်ကတော့ပိန်းဦးကြောက်ဖေုံတခွာမွေတင်မော်တီငှပြောတီစတော်ဘယ်ရီရတာတွေရှိပြီးကဖိန်းပြတ်မကြိုက်တဲ့ကလေးတွေအတွက်ဖြစ်ပါတယ်ဒါကတော့အထူးစပယ်ရှယ်စီတစ်ထောင်ပါဆရီနာတီဆိုတဲ့အိုင်ဒီဇိုင်းလေးမှာစပက်ဂတီpancake fried chicken စရီပူပူပပစားနိုင်တဲ့မုံတွေလည်းရှိပြီးတိမိတ်ဆက်ထားတဲ့ကိုရီးယားဟော့ပေါ့ကြောင့်လည်းလူမှုကွန်ရက်ကြမှာအတော်ရေပန်းစားနေပါတယ်